တစ်ခါပေါ့နော်ဒီတစ်ခါပြိုင်ပွဲမှာဒီဒီလေဆိုတဲ့တခြင်းကိုရွေးထားပါတယ်အဲ rock ပုံစံကို disco လေးတော့ပြောင်းထားပါတယ် rock body တစ်ခါတော့နော်ရွေးရလေးကောင်းပါလေဆရာတော်ကုနာနဲ့အစမ်းတော့တိုက်ထားတယ်ပို့ပြီးတော့ချောချောမွေးဖြစ်အောင်ခေါက်တိုက်ကြည့်မယ်ဒါမျိုးဆိုလို့အဆင်မပြေတဲ့နေရာရှိရင်တခါလေးပြောနော်ဟုတ်ကဲ့ဟုတ်နောက်မှနောက်ပြီးမှတော့ကြချိတ်မိတ်ခံစားနေရတဲ့အကွက်တွေကလေးအားလုံးမဖြစ်စေချင်ဘူးနော်ဟုတ်ကဲ့ပါရှင်နော်โอเคအဲ့စမ်းကြည့်မယ်နော်ရှေ့ရတိုက်ထားတဲ့အတွက်ဒီတချင်းကိုဒီလို rock ပတ်နေ disco လို့မျိုးပြောင်းသွားရဆိုတော့နည်းနည်းတော့ပြောမယ်ဆိုရင်ပရိသတ်တွေအတွက်တော့တို့အတွက်တော့နားရင်မှာမဟုတ်ဘူးဆိုတော့ပရိသတ်တွေအတွက်တော့အခက်ခဲတော့ရှိလိမ့်မယ်ဒါပေမဲ့လည်းဟိုကျမကတော့အကောင်းဆုံးတော့အတက်နိုင်ဆုံးဆိုရမှာပဲပေါ့နော်ဒါကတော့ကိုကပြောင်းလိုက်ပြီဆိုတော့ဒီတချင်းကိုရွေးချယ်ပြီဆိုကြတဲ့ကတော့အကောင်းဆုံးသိသူသွားမှာပါလို့ God to she my life do got the she day soそんな君に酔っちゃどうよ hits ပြိုင်လုံးဝပေါ့เนาะဟိုနင်းရှိတဲ့မျိုးဆိုခဲ့တယ်ပေါ့ဒီချင်းလေးကိုပြိုင်တဲ့အခါမှာတငယ်ချင်းတွေမိတ်ဆွေတွေအားလုံး Facebook ကဟိုတငယ်ချင်းမိတ်ဆွေတွေအကုန်လုံးကဟိုသဘောကျနှစ်သက်ကြရပေါ့เนาะသူတို့တွေတော်တော်လေးကိုအားပေးကြတယ်ဆိုတော့ကိုကိုကိုယုံကြည်မှုလည်းပိုရှိလာတယ်အရင်လည်းပျော်မိတယ်ဟုတ်ကဲ့တော်ပဲလားနင်းတော့နင်းပြီလားနင်းလည်းမြန်ချင်းတယ်လို့ပြောတယ်เนาะအဲ့ဒါကိုပြောမြန်ချင်းတယ်မြန်ချင်း Okay ဟိုအဲ့လောက်ဆိုရပါတယ်เนาะเนาะเนาะအဲ့ဒါအပြည့်လုပ်လိုက်မှာတမီ drum နဲ့ပထမဟိုနောက်ဆုံး last chorus မှာပထမတစ်ခါပြီးသွားပြီဟုတ်အဲပြီးသွားပြီးတော့ drum နဲ့တစ်ခါပြန်လိုက်လာတယ်အဲပြန်လိုက်လာတယ်နောက်ဆုံးတစ်ခါမှာ band နဲ့တစ်ခါပြန်ဝင်လာပြီးတော့ live way မုန်တိုင်းအောင်ချမ်းနေလို့ဒီ live way ဒုံဒါဒုံဒါဒေါင်းနော်ဟုတ်ပြီနော်အဲ့လိုဆုံးလိုက်ဟုတ်ပြီအတီးပြုတ်လိုက်ပြီစက္ကန့်20စက္ကန့်30စက္ကန့်လိုတာတော့တမီအဲ3,000-4,000ပေးလိုက်ပါအချမ်းအမေဆောင်ရပြည်သက်ကြီးအားလုံးမင်္ဂလာပါရှင်။ဟိုအခုပေါ့နော်ဇူလိုင်ဒီတစ်ပတ်အချင်းဆိုတဲ့အခါမှာဟိုအရင်တစ်ပတ်ကလိုမျိုးတော့ဟိုပြည်သက်တွေအားပေးမှုကိုမျော်လင့်မိပါတယ်ပေါ့နော်။ဒီတစ်ခါလည်းအကောင်းဆုံးတည်ဆိုရှင်ပြန်သွားမှာပါ။ပြည်သက်တွေလည်းလုံးဝကိုအားပေးမှုမလျော့ဘဲနဲ့အားပေးမြဲအားပေးပါအောင်လို့ပြောချင်ပါတယ်ရှင်။ကျေးဇူးတင်ပါတယ်နော်။ဟုတ်ကဲ့။Boy mong dai ong no delay go away ye lie ong yao ma so delay lie boy mong dai ga chan ne no oh no delay go away ye lie ong yao ma so very good no mai dai no ada no okay okay la Okay. စိတ်တိုင်းကြရလားစိတ်တိုင်းကြပါလေကျေးဇူးတင်ပါတယ်ခင်ဗျာ Okay. မင်္ဂလာပါခင်ဗျာဒီတစ်ပတ်ကျွန်တော် team အတွက်ဒီတစ်ပတ်တို့ရှင်ပြန်မဲ့ crossover မင်္ဂလာရှင်ယောက်ျားလေးဆိုမယ်ယောက်ျားလေးချင်းမင်္ဂလာဆိုမယ်ဆိုတော့ဒီပတ်ရဲ့အစီအစဉ်ဖြစ်ပါတယ်အားလုံးဒီတစ်ပတ်တချင်းလေးရွေးလာကြတယ်ရွေးလာတဲ့ချင်းတွေကလည်းပြည်သက်တိပီးသားအောင်မြင်ပြီးသားတချင်းတွေပဲတိတ်ပြီးတော့ကျွန်တော်တို့ ਨੇနာမည်နဲ့တခြင်းကိုမပါသလောက်ကိုဖြစ်ပါတယ်အဲ့တော့သူတို့လည်းပုံယူဆရသလိုကျွန်တော်တို့လည်းတခြင်းပြောင်းလဲတဲ့အပေါ်မှာအဲဖြူဆက်တဲ့အပိုင်းလေးရှိပါတယ်မူရင်းတခြင်းကိုအပြည့်စုံပြီးသားဖြစ်တယ်အဲ့တော့အများကြီးအပြောင်းလဲပဲနဲ့ဆိုရဲလူတွေရဲ့သူတို့ဆိုခြင်းနဲ့သူတို့ vocal ဘယ်လောက်ထိသူတို့ဆိုနိုင်တယ်သူတို့ skill ဘယ်လောက်ရှိတယ်ဆိုတာကိုတော့တခြင်းကိုအရန်ပုံစံမပြောင်းခြင်းအဖြစ်ကြည့်စင်နေပါတယ်အဲပထမဆုံးတစ်ယောက်ကJulyrain ကတော့သူက rock chin bow ဖြစ်တဲ့ကိုလေးပြည့်ရဲ့ DAD လေးတချင်းကိုရွေးချယ်လာတယ်။အဲဒီအပေါ်မှာလည်းသူက main clip ဖြစ်တဲ့လျှောက်ဟို music တွေတိတ်အချမ်းကြီးမလုပ်ပဲနဲ့ဒီ soft ဖြစ်လိုက် rock ဖြစ်လိုက်အဲလိုတင်းအချလေးနဲ့ဒီတချင်းလေးကိုဖန်တီးထားပါတယ်။ DIY အနေနဲ့လည်းအကောင်းဆုံးတိခတ်ပေးရဲကျွန်တော်စဉ်းစားထားတဲ့အတိုင်းပုံစံပေါ်လိုက်တဲ့အခါမှာ Julyrain ကလည်းဒီချင်းပေါ်မှာတာဝန်ကြီးတဲ့အချင်းလေးတစ်ပုဒ်ဖြစ်ခဲ့ပါတယ်။